Calhoun County, Michigan Joint Operations Center Anima, Botahune, August La Chayane, the day at Chelamiao, Jama Bamalo, Sagabian Pulo Pedo Mapipare, Calhoun County, Dima, Botahune, August La Chayane, Manasa Danai Tima, COVID-19 Yashitu, Susu Pound, Chaya Conesene, COVID-19 Jar at that social dotu, a yaw lazy she town, Joja Kebare, the information reo, www.calhouncountymi.gov ma tinin la ne ya ni tau cha ni thi nei dai update pyu lo pe daw ma phit par de jmaro Calhoun County twin ma san tat bo ya twat khwin lan mya shi par de COVID-19 အတွက်စမ်းသပ်ခြင်းဟာဆိုလို့ရှင်သင်ခိုးဆက်ခံရမှုရှိမရှိကိုသိဖို့ရန်အတွက်နားလည်ဖို့ရန်အတွက်အကောင်းဆုံးနည်းလမ်းပဲဖြစ်ပါတယ်။ကျမတို့ဒီ COVID-19 test ပြုလုပ်ဖို့ရန်အတွက်ဒီ Calhoun County အတွင်း၌နည်းလမ်းများစွာရှိပါတယ်။ဒီဘယ်နေရာတွေမှာ testing ပြုလုပ်နိုင်တယ်ဆိုတာကိုတော့ဒီ state ကနေတော့လကောင်းဒါမှမဟုတ်ဒီကျမရေးပိုင်းဆိုင်ရာဝန်ထမ်း healthcare provider အနေမှာဆုံးဖြတ်ချက်ချပြီးတော့နေရာများကိုထားထားပါတယ်။ဒါပေမဲ့စမ်းသပ်မှုပြုလုပ်ခြင်းနေဆိုရင်တော့ Jordan ဖုန်းခေါ်ထားပါအထူးသဖြင့်ဒီ COVID-19 လက္ခဏာရှိတဲ့သူများဆိုလို့ရှိရင်ကိုယ့်ရဲ့ဒီကျန်းမာရေးပိုင်းဆိုင်ရာ provider healthcare provider ကို Jordan ခေါ်ထားပါသူတို့ကနေမှဒီ testing စမ်းသပ်မှုလာတဲ့အချိန်မှာဘယ်လိုမျိုးလုပ်ရမယ်လှုပ်ဆောင်ရမယ်ဆိုတဲ့ဟာကိုကောင်းကောင်းမွန်မွန် instruction ညွှန်ကြားမှုပေးနိုင်မှာဖြစ်ပါတယ်ဒါပေမဲ့ဒီ testing စမ်းသပ်မှုပြုလုပ်ခြင်းဟာအားလုံးအတွက်ဖွင့်ထားပါတယ်အဲ့ဒါကြောင့်ကိုမှ COVID-19 ရှိတယ်လို့ထင်ခဲ့လို့ရှိရင်စမ်းသပ်မှုပြုလုပ်ပါဘေကိုရဲ့အနီးအနားမှာဘေးနေရာတွေမှာသွားပြီးစမ်းသပ်မှုပြုလုပ်နိုင်တယ်ဆိုတာတော့အောက်ပါနီးလန်းနှစ်နီးလန်းနဲ့ရှာဖွေနိုင်ပါတယ်အရင်ဦးစွာ111ကိုခေါ်ပါ111ကိုခေါ်ပြီးတဲ့အချိန်မှာသူကနေမှအသံနေမှညွှန်ကြားချက်များပေးမှဖြစ်ပါတယ်အရင်ဦးစွာအသံနေမှ zip code နှိပ်ဖို့ရအတွက်မေးပါလိမ့်မယ်အဲ့ဒီမှာကိုရဲ့ zip code ကိုtype လုပ်လိုက်ပါအဲ့ဒါပြရနဲ့ဒီ appointment လုပ်ဖို့လိုလားဒါမှမဟုတ်ဒီကိုရဲ့စမ်းသပ်မှုပြုလုပ်မဲ့နေရာရဲ့ information အချက်လက်တွေကိုရှာဖွေရန်အတွက်အသံနေမှလာတဲ့ညွှန်ကြားချက်များကိုဆက်လက်လုပ်ဆောင်ပါထို့ပြင် michigan.gov/coronavirus ကိုလည်းသွားရောက်လေ့လာနိုင်ပါတယ်။ကျမတို့ဒီ Michigan State မှာရှိတဲ့ COVID-19 page michigan.gov/coronavirus ကနေမှ COVID-19 page မှာသွားပြီးတော့ find a test site ဆိုရက် bar လေးကို click လုပ်လိုက်ပါ။အဲ့ရနေမှာကိုယ့်ရဲ့ zip code ကို type လုပ်လိုက်ပါ။အဲ့ရ type လုပ်ပြီးရနဲ့သူတို့ကနေမှ9မိုင်ကနေပြီးတော့မိုင်90တွင်းမှာရှိတဲ့ဒီ testing site စမ်းသပ်မှုပြုလုပ်တဲ့နေရာတွေကိုသွားရှာပေးမှာဖြစ်ပါတယ်။ရှာတွေ့တဲ့ချိန်မှာလည်းကိုကနေပြီးတော့ကိုမှဒီ COVID-19 ရောဂါလက္ခဏာတွေရှိမရှိဆရာဝန်ရဲ့ order ဆရာဝန်ရဲ့လက်မှတ်လိုအပ်လားဆိုတဲ့ filter တွေကိုကိုရဲ့စိတ်ကြိုက်ရွေးပြီးတော့ result ကိုရှာနိုင်ပါတယ်ထို့ပြင်အဲ့ဒီ testing site တခုချင်းစီရဲ့သူတို့ရဲ့နေရာအဲ့လိုသွားတဲ့ချိန်မှာဘာတွေလိုက်လုဆောင်ရမလဲသူတို့ရဲ့ website သူတို့ရဲ့ phone number တွေကိုလည်းထားထားပေးမှာဖြစ်ပါတယ်ကျမတို့ Battle Creek ရဲ့ Columbia မှာရှိတဲ့ Right Aid Pharmacy မှာဆိုလို့ရှိရင်အကုန်ကြပေးစရာမလိုဘူးဆရာဝန်ရဲ့လက်မှတ်မလိုဘဲနဲ့ COVID-19 test အခမဲ့ပြုလုပ်နိုင်ပါတယ်ဒီအကြောင်းကိုဆက်လက်ပို့ပြီးသိလိုပါက website သူတို့ရဲ့ website ဖြစ်တဲ့ rightaid.com/pharmacy/services/covid-19-testing ကိုသွားရောက်လေ့လာနိုင်ပါတယ်သတိပြုဖို့အတွက်အရေးကြီးတဲ့အချက်တွေကတော့အရင်ဦးစွာဖုန်းခေါ်ပါမသွားခင်မှာအရင်ဦးစွာဖုန်းခေါ်ပါကိုကနေပြီးတော့ဖျားချင်းတူတူဖြစ်နေတယ်ဆိုလို့ရှင်စမ်းသပ်မှုပြုလုပ်ပါဒါမှမဟုတ်ကိုတိတဲ့သူတယောက်ယောက်ကဖျားနေတယ်ဒါမှမဟုတ်ဒီ COVID-19 ရောဂါလက္ခဏာတွေရှိနေတယ်ဆိုလို့ရှင်လေကိုကသွားပြီးတော့စမ်းသပ်မှုပြုလုပ်ပါကိုကတကယ်လို့စမ်းသပ်မှုပြုလုပ်ပြီး negative ဖြစ်တယ်ဆိုရင်တော့မှကိုနဲ့ကိုချစ်တဲ့သူတွေကိုကာကွယ်ပေးဖို့ရန်အတွက်အဖြစ်နိုင်ဆုံးသတိထားပါ Calhoun County တွင်းမှာနေတိုင်းဘယ်နှယောက်စစ်ဆေးစမ်းသပ်ခြင်းများပြုလုပ်လဲဆိုရဲအချက်လက်တွေကိုကျမတို့ဒီ state ရဲ့ MI Safe Start Map ဖြစ်တဲ့ www.mistartmap.info မှာသွားရောက်လေ့လာနိုင်ပါတယ်။ကျမတို့ဒီနံပါတ်တွေကနေပြီးမှကျမတို့ပြည်သူကျန်းမာရေးစွမ်းရည်ဘယ်လောက်ရှိလဲ၊စမ်းသပ်မှုအများကိုဘယ်လောက်ထိပြုလုပ်နိုင်သလဲဆိုတဲ့အရာတွေကိုတိုင်းတာပါတယ်။ Calhoun County တွင်းမှာရှိတဲ့သူတွေအားလုံးရဲ့တိရခိုင်နှုန်းလူဦးရေကိုအပတ်တိုင်းစမ်းသပ်ဖို့ရအတွက်
Calhoun County အနေမှာစူးစမ်းနေတော့ဖြစ်ပါတယ်အကြောင်းရင်းကတော့ကျမတို့ဒီ Calhoun County တဲ့မှာ virus တွေဘယ်လောက်ထိပြန့်နေလဲဘယ်နေရာဘယ်ခြေနေမှာရှိနေလဲဆိုတဲ့ဟာတွေကိုပုံမှန်တိုင်းတာနိုင်ဖို့ရန်အတွက်ဖြစ်ပါတယ်အရင်ပန်းနေစပြီးတော့ကျမတို့ဒီ Calhoun County မှာရှိတဲ့လူဦးရေရဲ့တိတ်ရခိုင်နှုန်းကိုအပတ်တိုင်းစမ်းသပ်နိုင်ပြီဖြစ်ပါတယ်ဒါပေမဲ့ဒီစမ်းသပ်မှုပြုလုပ်နိုင်ခြင်းဟာဆိုလို့ရှိရင်ဒီ public testing ပြုလုပ်ခြင်းမှာရတဲ့နံပါတ်တွေမဟုတ်ပါဘူး Governor Whitmer ရဲ့ဒီ executive order အသစ်အရာဆိုလို့ရှိရင်ဒီနာတာရှည်ယောဂါရှိတဲ့သူတွေကိုပြုစုတဲ့လူတွေထဲမှာလူတစ်ယောက်ကနေမှာ case positive ဖြစ်ခဲ့တယ်ဆိုလို့ရှိရင်အဲ့မှာအလုပ်လုပ်တဲ့အလုပ်သမားများအားလုံး14ရက်အတွင်းနေ့တိုင်းနေ့တိုင်းစမ်းသပ်ခြင်းပြုလုပ်ရမှာဖြစ်ပါတယ်ဒီနံပါတ်တွေအားလုံးပေါင်းပြီးတော့ဒီ Calhoun County ရဲ့ population အားလုံးရဲ့တိရခိုင်နှုန်းကိုစမ်းသပ်မှုပြုလုပ်နိုင်ခြင်းဖြစ်ပါတယ်အခုလောလောဆယ်မှာတော့ Calhoun County ကနေဆက်လက်ပြီးတော့ဒီကိုက positive ဖြစ်မယ်လို့ယုံခဲ့တော့ testing ပြန်လုပ်ဖို့အတွက်ဆက်လက်အားပေးနေပါတယ် Calhoun County အတွင်းမှာအလုပ်လုပ်နေတဲ့ Calhoun County Public Health Officer Eric Pasala နေမှာကျမတို့ဖြားနေတယ်ဒါမှမဟုတ်ကျမတို့နဲ့အနီးအနားမှာရှိတဲ့သူပြားနေတယ်ဒါမှမဟုတ် COVID-19 ရောဂါလက္ခဏာတွေရှိတယ်ဆိုလို့ရှိရင်အမြန်ဆုံး testing ပြုလုပ်ဖို့အတွက်အရေးကြီးကြောင်းပြောကြားခဲ့ပါတယ်ဒါမှသာကျမတို့ရဲ့အတိုင်းဝိုင်းအနီးအနားမှာ virus ပြန့်ပွားမှုကို short ချနိုင်မှာဖြစ်ပါတယ်ထို့ပြင် COVID-19 မှာ Calhoun County မှာရှိတဲ့ COVID-19 ရဲ့ပြန့်ပွားမှုကိုနားလည်ဖို့ရန်အတွက်အလိုမဲ့အရေးကြီးပါတယ်ကျမတို့ COVID-19 ရဲ့ရောဂါလက္ခဏာတွေကတော့အဖျားတက်ခြင်း၊ချောင်းဆိုးခြင်း၊အသက်ရှူကျက်ခြင်းတို့မဟုတ်အသက်ရှူခက်ခဲခြင်း၊ပင်ပန်းနွမ်းနယ်ခြင်း၊ကြွက်သားတို့မဟုတ်ကိုယ်ခန္ဓာကိုက်ခဲခြင်း၊ကောင်းကိုက်ခြင်း၊အနံ့တို့မဟုတ်အရသာမသိခြင်း၊လေကြောင်းနာခြင်း၊နှာရည်ယိုခြင်း၊ရင်ကျက်ခြင်း၊အော့အန်ခြင်း၊ဒါမှမဟုတ်အော့အန်ခြင်းတို့ဖြစ်ခြင်းနဲ့ one shot ခြင်းများဖြစ်ပါတယ်။မိဘများအတွက်အရေးကြီးတဲ့သတင်းအချက်အလက်များဖြစ်ပါတယ်။ဒီကျမတို့ community တွင်မှာကလေးသူငယ်များနဲ့မိသားစုများကိုကပ်ရောဂါတွင်မှာပံ့ပိုးပေးဖို့ရန်အတွက်စမစ်ဖွင့်ရနေမှာမိဘအုတ်ထိတ်မှုနဲ့ပတ်သက်တဲ့သတင်းလွှာများကိုဖန်တီးနေပါတယ်။ဒီစမစ်ဖွင့်ရဲ့သူတို့နောက်ဆုံးထုတ်ဝေထားတဲ့သတင်းလွှာကိုကြည့်လို့ပါက summitpoint.org ဒါမှမဟုတ်ဒီမှာရှိတဲ့ link ကိုတိုက်ရိုက်နှိပ်ပြီးတော့ကြည့်ရှုနိုင်ပါတယ်ဒီထဲမှာဆိုလို့ရှိရင်ကလေးတွေစိုးရိမ်ပူပန်ဖြစ်နေတဲ့ကလေးတွေကိုဘယ်လိုမျိုးကူညီပေးရမလဲဒါမှမဟုတ်ဘယ်လိုမျိုးအားပေးရမလဲဒါမှမဟုတ်သူတို့ကလေးများရဲ့ခံစားချက်ကိုထုတ်ဖော်နိုင်ဖို့ရန်အတွက်သူတို့ကနေမှာ emotion chart ပါဝင်ပါတယ်ဒီထက်ပိုပြီး information သိလိုပါကသူတို့ summit point ကို facebook မှာ summit.cmh ဒါမှမဟုတ်သူတို့ရဲ့ website ကိုသွားရောက်လေ့လာနိုင်ပါတယ်ထို့ပြင်ဖုန်းနဲ့လည်းလှမ်းခေါ်နိုင်ပါတယ်သူတို့ရဲ့ဖုန်းနံပါတ်ကတော့2996661463ဖြစ်ပါတယ်ဒီလူကလေးသူငယ်များ crisis line ကတော့2694415945ဖြစ်ပါတယ်ထို့ပြင်24နာရီအချိန်မရွေးခေါ်ဆိုနိုင်တဲ့ဖုန်းနံပါတ်ကတော့8336325449ဖြစ်ပါတယ်ဒါမှမဟုတ်0411 0411ကို text လို့လည်းရပါတယ် Calhoun County Public Health Department ဝန်ဆောင်မှုနိုင်များကိုလည်းထုတ်ချက်ထားပါတယ် Calhoun County Public Health Department ရဲ့စေခန်းဝန်ဆောင်မှုကိုတပတ်ကို၄ချိန်ထိ Better Creek နဲ့ Albion မှာရှိတဲ့နေရာတွေမှာထိုးချိတ်လိုက်ပြီးဖြစ်ပါတယ် HIV နဲ့ STD ရောဂါကာကွယ်ဆေးထိုးခြင်းနဲ့ TB စစ်ဆေးခြင်းကြာသပတေးနဲ့စစ်ဆေးခြင်းမှာအပါနဲ့မိသားစုစီမံကိန်းဝန်ဆောင်မှုများကိုရချင်းယူခြင်းအပြင်ဝန်ဆောင်မှုများကိုပေးနေပြီးဖြစ်ပါတယ် Better Creek မှာရှိတဲ့သူတို့ရဲ့ဖုန်းနံပါတ်ကတော့0696963ဖြစ်ပြီး Albion မှာရှိတဲ့သူတို့ရဲ့ဖုန်းနံပါတ်ကတော့0906296964434ဖြစ်ပါတယ်သူတို့ရဲ့ service တွေကိုတနင်္လာနေ့ကနေမှကြာသပတေးနေ့ထိမနက်၈နာရီကနေမှ၁၂နာရီခွဲညနေ၁နာရီကနေမှ၄နာရီခွဲထိဝန်ဆောင်မှုများပေးနေပြီဖြစ်ပါတယ်။ရက်ချင်းလို့လိုပါကသူတို့နောက်ကျဆုံးပေးနိုင်တဲ့ရက်ချင်းကတော့ညနေ3နာရီခွဲဖြစ်ပါတယ်။တဘာဝပဝင်းကျင်ကျန်းမာရေးဝန်ဆောင်မှုများနဲ့ပတ်သက်ပြီးဆက်လက်ပြောကြားပေးသွားပါမယ်။ဒီ Environmental Health Office Hour တွေဆိုလို့ရှင်လေ၈နာရီကနေပြီးမှညနေ9နာရီခွဲထိဝန်ဆောင်မှုများပေးနေပါတယ်။၁၂နာရီခွဲကနေ၁နာရီနေ့လည်းအချိန်မှာတော့ပိတ်ထားပါတယ်။သူတို့ရဲ့ဝန်ဆောင်မှုပေးတဲ့ရက်တွေကတော့တနင်္လာနေ့ကနေကြာသပတေးနေ့ဖြစ်ပါတယ်။တောက်ကြနေ့ကတော့မနက်၈နာရီနေ့မှ၁၂နာရီနေ့လယ်၁၂နာရီထိပဲဖွင့်ပါတယ်။သူတို့ရဲ့ဝန်ဆောင်မှုများနဲ့ပတ်သက်ပြီးမေးခွန်းများရှိပါက0696696364339ခေါ်ပြီးမေးမြန်းနိုင်ပါတယ်။
ထို့ပြင်ကလေးသူငယ်အကြအာယုံနှင့်အမြင့်အာယုံစစ်ဆေးခြင်းများနှင့်ပတ်သက်ပြီးဆက်လက်ပြောကြားပေးသွားပါမယ်။အကြအာယုံနှင့်အမြင့်အာယုံအတွက်စမ်းသပ်မှုပြုလုပ်ရန်အတွက်လိုအပ်တဲ့ကလေးသူငယ်များအားလုံးအတွက် ကျောင်းမှာသူရနေမှာအစီအစဉ်ပေးထားပါတယ်။ခေါင်းခေါင်းတီပပ်လစ်ဟဲလ်ဒီပါမန်ရာနေလဲစမ်းသပ်ခြင်းများပြုလုပ်လိုပါကမနက်၈နာရီနေမှာနေ့လယ်၁၂နာရီအထိညနေ၁နာရီနေမှာညနေ၄နာရီအထိကိုအောက်ပါရက်တွေမှာဝန်ဆောင်မှုများပေးမှာဖြစ်ပါတယ်။အဲဒါကြောင့်ရက်ချင်းပြုလုပ်လိုပါကညချောက်ကိုချောက်သုံးရှစ်ကိုခေါ်ပြီး message ထားနိုင်ပါတယ်။အလုပ်လုပ်နေတဲ့ဒီ technician တွေဟာဆိုလို့ရှိရင်နေ့တိုင်းကျောင်းတွေမှာတွားရောက်စစ်ဆေးခြင်းများပြုလုပ်နေတဲ့အတွက်ညနေ၄နာရီနေ့ချောင်းနာရီတွင်မှာပဲသူတို့ကနေသင့်ကိုပြန်လည်ခေါ်ဆိုနိုင်မှာဖြစ်ပါတယ်။ရက်ချင်းပြုလုပ်နိုင်တဲ့ရက်တွေကတော့အောက်ပါတိုင်းပဲဖြစ်ပါတယ်။အင်္ဂါနေ့ဩဂတ်လ၁၈ရက်နေ့ဗုဒ္ဓဟူးနေ့ဩဂတ်လ၂၀ရက်နေ့အင်္ဂါနေ့ဩဂတ်လ
Nimia Joint Operation Center Anima Communication Setu Mumia Lubaga Sign up Yulonimare Calhoun County Public Health Department Anima Calhoun County Public Health Department COVID-19 Update Duo Tilubaga County your website Chete Calhoun County MI.gov A Chemoyu Toyao Lila Naimare Together Better Creek Mashiya Tumia Better Creek Adwinshi Update Duo Tilubaga Visit Better Creek mi.gov/coronavirus ကိုတွားရောက်လေ့လာနိုင်ပါတယ်။ Michigan State ရဲ့ COVID-19 hotline ကိုဒီ virus နဲ့ပတ်သက်ပြီးမေးခွန်းများရှိပါကမိသူမဆိုခေါ်ဆိုမေးမြန်းနိုင်ပါတယ်။ဒီ hotline number ဟာဆိုလို့ရှိရင်တပတ်ကို9ရက်မနက်8နာရီနဲ့ညနေ9နာရီအတွင်းခေါ်ဆိုနိုင်ပါတယ်။သူတို့ရဲ့ဖုန်းနံပါတ်က1-888-935-6136ဖြစ်ပါတယ်။ဒီCOVID-19 state အတွင်းမှာရှိတဲ့ COVID-19 နဲ့ပတ်သက်ပြီး information သိလိုပါက visit michigan.gov/coronavirus ကိုတွားရောက်လေ့လာနိုင်ပါတယ်။ထို့ပြင်ဒီထက်ပိုပြီး information သိလိုပါက Calhoun County Communication Manager ဖြစ်တဲ့ Lucy Blair ကို269-918-3969ကိုခေါ်ဆိုမေးမြန်းနိုင်ပါတယ်။ဒါမှမဟုတ်သူ့ရဲ့ email ဖြစ်တဲ့ lbair@calhouncountymi.gov လေ email ဖြင့်အဆက်အသွယ်ပြုလုပ်နိုင်ပါတယ်။ထို့ပြင် City of Battle Creek Communications Manager ဖြစ်တဲ့ Jessica Vandercock ဖုန်းနံပါတ်ကိုလည်းခေါ်ဆိုမေးမြန်းနိုင်ပါတယ်။သူ့ရဲ့ဖုန်းနံပါတ်ကတော့269-966-3308ဖြစ်ပါတယ်။သူတို့ရဲ့ email ကတော့jlvanderkolk@battercreekmi.gov ဖြစ်ပါတယ်။နားဆင်သူအားလုံးပေါ်ထူးပဲကျေးဇူးတင်ရှိပါတယ်။